အရာသားသမီးတွေအကြောင်းပြောရတာလည်းပဲစီကာတွေတန်းထနောင်းမိကိုလမ်းတလျှောက်မှာဆိုတော့လို့ဖြစ်နေတာပဲမဆုံးနိုင်တဲ့ကမုန်းကင်တွေပါပဲတော့နော်အခုလည်းပဲပပကြီးအရင်တော့ကတော့ခြေဆက်ကြဖြန့်လွန်လာကြည့်လို့ဆက်ကြဒူဝီပပကြီးဆိုပြီးတော့အမီပေးကမုန်းတက်ခဲ့တာအခုတော့နာမည်ပြောင်းရမလို့ဖြစ်နေအဲ့တော့ဘာလေးခိုင်းလိုက်ခိုင်းလိုက်ဆန်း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 နဲ့တွေးဝေးနေတာပဲသမီးရေဘာလေးယူခဲ့ဦးဆိုတာနဲ့အမေဘယ်နာလေးမှလဲအဲ့ဒါဘယ်နားထားတာလဲဟဲ့အပ္ပစီကနိရှိတက်တက်မှလေလို့မွေသားဆိုရင်နင်ကြော်သူကစီးရတာခါ20လောက်ရှိပြီနော်နင်တို့ဘာလေးခိုင်းလိုက်ခိုင်းလိုက်ဆန်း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 တွေ့ပြီးဝင်ဝင်နဲ့ကြည့်ပဲအဲ့ကြောင့်နင့်ကိုဆန်းဆန်းဝင်လို့ခေါ်ချင်တာအမေကလဲတဲ့နာမည်ပေးရတိတ်တော်တာပဲဟုတ်တယ်လို့ငါဆန်းဆန်းနေဖို့တပည့်လေအခုလဲထမင်းအိုးလေးတဲလာဆိုအမေထမင်းအိုးကဆန်းအဘယ်နှလုံးတဲရမှလဲဟင်ရေကဘလောက်ထည့်ရမှလဲဆန်းကဘယ်နားလေးမှလဲအဲ့တော့သူတို့ခိုင်းရတာကနည်းနည်းဗဇက်ကပြောရတာကညံ့ညံ့ကိုကကိုထလုံလိုက်တာမှညံ့ညံ့ဆန်းဆန်းတွတ်တွတ်လက်လက်ပြီးသွားအောင်မယ်အဲ့ဒါပပကြီးနင်းကဆန်းဆန်းဝင်ဖြစ်နေပြီလို့အမီးလည်းဘာလို့ဆန်းဆန်းဝင်ဖြစ်တာတော့ညီကိုခိုင်းလိုက်တာနဲ့လေဆန်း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 နဲ့တွေးဝေမှိုင်ငင်းနေလို့ညီကိုဆန်းဆန်းဝင်လို့ခေါ်တာနော်အဲ့တော့ပစ္စည်းလေးတစ်ခုတင်လိုက်ပါဟဲ့ဆိုလို့ရှိရင်လည်းထားလိုက်တာလို့တောင်တလုံးမြောက်တလုံးမြန်မာလက်ပြပုံလို့လောက်ခနီးကြလို့ရှိရင်လိုက်ရှာလိုက်ပြီးဆန်းဆန်းဝင်လေလို့တင်ရဆန်းဆန်းဝင်ဆိုညီပဲနော်အဲ့တော့မောင်ကျေပြောင်ကလည်းပဲအခုဒီကာလကြကာမှာပဲသူကခန်းနေကိုတော့ဘွဲကိုအရယူထားတယ်လေနော်သူများတွေလိုတီတီသူဓမ္မတင်ကြီးလိုတိဟသူဓမ္မတင်ကြီးလိုယူစရာမလိုဘူးမောင်ကျေပြောင်ကအခုခန်းနေကိုတော့ဘွဲကိုယူထားတာအခန်းထဲကနေပြီးတော့တဏီကုံတဏီလုံးတညာလုံးဝင်းရမှောက်လိုက်ပတ်လက်လှန်လိုက်ပုတ်တယ်တော့အမလေးခန်းနေကိုတော့ဤကြွပါအောင်ထမင်းစားလေးပါလေမြဲနာလေးပါလေမော်ဘူးကျင်လို့ထွက်ခဲ့ပါအောင်လို့မနှဲကိုပြောယူရတယ်ခန်းနေကိုတော့မောင်ကျေပြောင်မှာနော်မိနေတယ်တောင်သူ့လောက်မိနေအထဲတဲအောင်းနေမယ်မထင်ဘူးအဲ့တော့ကိုသိန်းဝေကတိုက်အုပ်ကိုတော့ဘာလို့လဲဆိုတော့သူကအိမ်နာဦးကြီးရှာဖွေကျွေးပွေးနေတာဆိုတော့အိမ်ဦးကမ်းမှာမိမ့်မိန်ထမင်းမွဲရှိရအစင်သေးရက်ခတ်ပြီးအဲ့တော့ပြုံးရည်လဲစားပါရဲရွေလဲစားပါပေါ့ဟာလာကချက်ပြုတ်ပြီးတော့ကျွေးရတယ်လीတိုက်အုပ်ကိုတော့ယူအဲ့တော့အိမ်မာကတိုက်အုပ်ကိုတော့ရဲနော်ခန်းနေကိုတော့ရဲစန်းစန်းဝေးရဲအဲ့တော့မောင်ကျေပြောင်ကအမေတဲ့သူများတွေကိုနာမည်မပေးနဲ့တဲ့အမေနာမည်ကိုလည်းတဲ့ပြောင်းမရမယ်တဲ့ဟဲ့ငါလို့ပြောင်းပြန်မလို့ငါနာမည်ရှိပြီးသားအမေလည်းပြောင်းမရမှလေးအမေကကြတော့တိုက်ကြက်မယ်တော့နာမည်ပေးတာမောင်ကျေပြောင်ကဘာလို့လဲဆိုတော့တဲ့ရှိသမျှတအိမ်လုံးကဒါတိုင်လုံးကလူတွေကိုလက်ညှိုးထိုးပြီးလိုက်လိုက်ကြက်နေလို့အမေကတိုက်ကြက်မယ်တော့တဲ့သူပေးမှပဲကျမလည်းနာမည်အသေးရပါတတော့